မြန်မာစစ်တပ်ကပိုင်ဆိုင်တဲ့ Minday Telecom Company ဟာလက်တလုံးမှာဆေးအနာကျင်စန့်ကျင်လှုပ်ရှားသူတွေရဲ့အဓိကပြတ်မှတ်ဖြစ်နေပါဗျ။ညိုမာလက်လျနေ့မနက်ပိုင်းကလည်းရန်ကုန်တိုင်းမရန်ကုန်မြို့နယ်မှာအတင်းဆောင့်နေတဲ့တဏ္ဍသမားရဲ့ပြစ်ခတ်မှုကြောင့် Minday Telecom Company ရဲ့ဘဏ္ဍာရေးမှုချုပ်ဘုံမှုအောင်ဦးသိအောင်ဟာជីတိမှန်တန်ရလေ့ကျတ်တဲ့အခင်းဖြစ်နေရမှာတင်တိုက်ဆုံခဲ့ပါဗျ။ဇနိဖြစ်သူဒေါက်တာသိန်းအောင်သူဟာလက်ခါခြေထောက်တို့မှာជីတိမှန်တန်ရတွေရရှိခဲ့ပါဗျ။ ဒါလက်ရှိကာကွယ်ဥစည်းချုပ်ရေမូចုတ်ကြီးမိုးအောင် ਨੇ ဘူလောင်းတင်တဲ့အပတ်စဉ်တူတငရေချင်းဖြစ်တယ်လို့ကာကွယ်ဥစည်းချုပ်လေမូចုတ်ကြီးမမောင်ကြော်နဲ့လည်းရင်းနှီးတဲ့ဆက်စပ်ရင်းရှိသူဖြစ်တယ်လို့သိရပါဗျာစစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေအပအဝင်သူတို့နဲ့ဆက်စပ်သူတွေရဲ့စီးပွားရေးလုပ်ငန်းတွေကိုစောင့်ကြည့်ဖော်ထုတ်နေတဲ့ဂျက်စတိယောမြန်မာက Minded Telecon Company အတုံးလအတွင်းအမေရိကန်ဒေါ်လာ20လေးသသမာကိုတန်းခန့်ထိကြိုက်နေနာခဲ့တယ်လို့နှဝင်ပါလေးရက်ကထုတ်ပြန်ခဲ့ပါဗျာ အနာဒိုင်းစေကောင်းဆောင်ဗိုလ်ချုပ်မှုကြီးမေအောင်လိုင်းရဲ့ဒါဦးအောင်ပြည့်စုံအများဆုံးရင်းနှီးမြှုပ်နှံထားတဲ့မိုင်းတဲဆက်သွယ်ရေးကုမ္ပဏီဟာဖေဖော်ဝါရီလကနေဧပြီလအတွင်အသုံးပြုသူနှစ်တန်းအထိရောက်ကြခဲ့တယ်လို့လည်းဖော်ပြထားပါဗါ။ဒါအပြင်တနိုင်ငံလုံးကမိုင်းတဲဆက်သွယ်ရေးတာဝါတိုင်ပေါင်း80ကျော်ဒေသခံပြည်သူကာဝေးတပ်တွေကပောက်ခွဲဖြက်စီပြီးတပိတ်မှောက်မှုတွေလုံဆောင်ခဲ့ကြပါဗါ။ဒီအကြောင်းအရနဲ့ပတ်သက်လို့ပလဲမျိုးနယ်ပြည်သူကာဝေးတပ်ဖွဲ့ကောင်းဆောင်ဗိုလ်နကာကအခုလိုပြောပြပါဗါ။ operator ဖြစ်တဲ့ဒီရရလာတဲ့အကျိုးမြတ်တွေကအဲလက်ရှိပြည်သူလူထုအပေါ်မှာအနိုင်ကျင့်နှိမ့်ချတဲ့နေရာမှာအာဏာရှိတဲ့လက်နက်ပေါ့အဲလက်နက်ပိုင်းစီကိုဒီအောင်ထဲကဗဏ္ဍာရေးတစ်ချောက်ကိုဖြစ်နေတာသူတို့နဲ့ပတ်သက်တဲ့စစ်ဘွားရေးထောက်တိုင်းနိုင်တာဒါအားလုံးမိုင်းတွေမှာမဟုတ်ပါဘူးဒီဘက်မှာအစ်တာတင်ချပြီးလှုပ်လို့လွယ်တဲ့အနေထားလေးဖြစ်နေလို့တခြားတခြားဒီစစ်စစ်တဲ့ဘာသာတရားစစ်ဘွားရေးမှာနည်းနည်းလေးဆန့်ကျင်နေဒါဆန့်ကျင်ရင်ဦးနဲ့မကအုတ်တိုက်ဖြစည်းတဲ့ဟာမျိုးပေါ့မိုင်းတွေက လ ೇನೆ ရဲမှာရောမိုင်းလဲနယ်ပတ်တရော်တာဝိုင်းနဲ့မရှိသလောက်ဖြစ်သား။မိုင်းတဲစစ်တွေးအေကွင်ရက်ကိုမြန်မာနိုင်ငံမှာစတင်ဝဆောင်းမှုပေးခဲ့တဲ့2018ခုနှစ်ကတွွင်းမိသားစုတွေကိုအတင်းကျပ်ဝဲယူသုံးဆွဲစီမှုနဲ့တလားအတွင်းဝဲယူသုံးဆွဲသူနှစ်တန်းကျော်ကိုမှတ်ပုံတင်နိုင်ခဲ့တယ်လို့မိုင်းတဲကထုတ်ပြန်ခဲ့ပါဗါတယ်။လက်ရှိတာဝိုင်းတွေဖြစည်းကန်နေရတာနဲ့ပတ်သက်လို့မိုင်းတဲဝန်ထမ်းတက္ခူကတော့အခုလိုမှတ်ချက်ပြုပါတယ်။သူကနှစ်ဖိုင်းရှိတယ်ဗျ။ပထမတစ်ဖိုင်းကဟိုနိုင်ငံကြီးလိုက်ကိုနိုင်ငံကြီးဒင်းနဲ့ရှင်းတာလို့ပြော

အာနော်စီဗယ်စီဗယ်ဆားပစ်တက်ဖြေပေါ့နော်သူတို့တွေကိုတာဂက်တောင်းမကောင်းခါဒါဘီးလည်းမကြောက်ဘာလို့သာဒေါ်လာရီကိုနှောက်ရဖြစ်ပြေးလိမ့်မယ်ထိန်ကြရယ်အခုတော့မှန်တယ်လို့ထင်ရာပေမဲ့အချိတ်နိုင်ငံသူတောင်းရေးလုပ်ငန်းတွေလုတ်တဲ့ခါကြရယ်အထက်အထက်တွေးစီလိမ့်မယ်အနာဒါရစ်စကောင်းစရဲ့စစ်စင်ရေးတွေအတွက်အပအမြောက်ပြုစင်မယ်ဝေဂျီစီစင်မှုတွေကိုချောချနိုင်ဖို့ပြည်သူတွေနဲ့မိုဘိုင်းဖုန်းရောင်းဆိုင်လုပ်ငန်းရှင်တွေဟာမိုက်တဲ့မိုဘိုင်းဖုန်းစင်ကတ်ကိုအတုံးမပြူကြဘို့ တော့စော်မှုတွေလည်းလောက်ဆောင်ခဲ့ကြပါတယ်။ဆက်ဆံနေရွေးကျွန်တော်တို့ပြည်သူပြည်ကံဒုက္ခမပေးပါဘူး။အဲ့ဒါကိုကျွန်တော်တို့ကဟိုဘိုင်ကုတ်လုပ်ခြင်းအားဖြင့်သူတို့သူတို့ဟာတော့ဘယ်နိုင်လဲဆိုတဲ့နားဒီစီရို။နောက်ကြတော့ဒီသူသာသနာ့အခွင့်အလို့လိုအဲ့လိုမျိုးလေးကျွန်တော်တို့ကာဗာလုပ်နိုင်တာပေါ့။ကောင်းဆုံးအနေနဲ့ပြည်သူပြည်တို့ကျွန်တော်တို့ညှိနှိုင်းရရင်တော့ပိတ်ဆော့ကြရံပြည်သူရဲ့မျက်နှာကိုကြည့်ပြီးတော့လာတော့တောင်းပြခြင်းဘွဲ့လား။ဒီရှိတန်ကဲ ထုပ်ုံနေပြီပေါ့။ဒိုင်နာလက်နက်ကင်တက်ဖွဲ့တွေရဲ့ထိမ့်ချုပ်နေပြီချုမှာလဲစစ်တပ်နဲ့နိုင်ငံသားဖက်ဆက်လုံငန်းတွေကထုတ်လုတ်ရောင်းချနေတဲ့မိုင်းတဲ့တယ်လီဂွန်ဆက်တော်ရေးကအပါဝင်မြမဘီယာအရမန်ဂိုးဘီယာဒဂုံဘီယာဘလတ်ချီရက်ရူဘီတို့ကိုဝယ်ယူသုံးဆဲစားတောင်းမှုတွေကိုချောင်းငင်ကြဖို့တိုက်တွန်းမှုတွေလှုပ်ဆောင်ခဲ့ကြပါဗတဲ့။ဒါနဲ့ပတ်သက်လို့မကြသေးခင်ကစစ်တပ်ထုတ်ကုန်တွေကိုတင်းစည်းဖြက်စည်းမှုတွေလှုပ်ဆောင်ခဲ့တဲ့တန်ပံပလောင်မြို့သားလွတ်မြောက်ရေးတက်မှာတော့ TNL ရဲ့တရင်နဲ့ပြန်ကြိုက်တာဝန်ခံမိုင်းအိုက်ကျော်ကအခုလို့ပြောပြပါတယ်ပုဂ္ဂိုလ်ဟာတော့ဒီပုံစံရှားပြင်တော့ကြည့်တော့ကြည့်တယ်ဒီတော့ဒီကပ်မက်စင်အကုန်လုံးမှာစကားပြောကြတော့ကြည့်တော့ကြည့်မှာသင်္ဘောတွေဥရောပအဲ့ဒါနဲ့တူအောင်ပြန်ကြအောင်လုပ်ကိုယ်အပီရဲ့ကြည့်ရတဲ့စံနှုန်းတွေချမှတ်လို့ရတယ်မှာအ ంద ငယ်ဝယ်မတ်နီတန်မတ်